ီနေ့ဒါညီလေးရဲ့တချင်းတွေနားထောင်မှုတော့ကိုတော့တောင်းမယ်တော့ခဏနေရပါတယ်ချင်းတွေတောင်းတချင်းဆိုပြဖို့အတွက်ကိုတို့ request လုပ်ထားတာမိတ်ဆက်ပေးဦးမယ်ဒီဘက်ကဒါကတော့အဆုလက်ပါဆုလက်ပါရှင်ဒီဘက်ကတော့ဒဇင်မဒဇင်ပါဟုတ်ကဲ့ပါဟုတ်ကဲ့တည်ပြီလားတည်တာတို့တည်ပါတယ်တည်ပါတယ်ဟုတ်ပြီပါတယ်ဒီခဏနေကြည့်လို့ချင်းစစ်တင်ပါတယ်အပြန်လမ်းပေါ့နော်ကိုရတာအပြင်ပါဒါတော့ကိုတည်ကြီးပါอ๋อตัวเนี่ยแอร์ไปนี่แหละกูไอโดเว้ยโอ้ไอโดล่ะอะสมมุติจะก้องไล่ตามาดิล่ะมาดิเดี๋ยวนี้เดี๋ยวตรุษิมาแล้วเอาเลยมาเปล่าไม่ซินเนี่ยเดี๋ยวจะดีล็อกดีเนเปลีได้มาเว้ยกูจะเอาเลยกูจะเอาไม่น่าหลัวบ่กวยถ้ามาแล้วดาวก็ซ่าล่ะวะโอเคสรุปว่าญีเลคู่เลยเลดโลมาออนไลน์นี่มาโซเชียลมีเดียโทรมาญีดีตะจ่อเปลี่ยนไปตะชิ้นนี่ปะเนาะอะกูလူကြိုက်ရမ်းများလာတယ် viewer လည်းရမ်းများလာတယ်ညီလေးခုဆိုတဲ့ချင်းနေအဲ့နဲ့ပတ်သက်ပြီးတော့ညီလေးတတိထားမိရလားတတိထားမိပါတယ်အဲ့တချင်းနေခုဟိုနေ့ဆိုလို့ရှိရင်ဗာမနှင်းစီတချင်းလားမနှင်းစီဟုတ်ပါတယ်ဒါဆရာလေးလွေရဲ့လက်ရကောင်းတစ်ပုတ်ပါပဲဟိုအကိုကြီးရဲ့မက်ကင်နစီမက်ကင်နစီချင်းအဲ့ချင်းလေးကတော်တော်လေးနားထောင်ကောင်းတယ်ဒါတော့ပြီးတော့မှဒီချင်းချောင်းနေပြီးတော့မှဆက်မိမှာပေါ့နော်โอเคကဲနေ့အတိုင်းဟိုစိတ်ချမ်းသာမှုအပြည့်နဲ့ဘယ်လိုမျိုးဖြတ်တန်းနေလဲခေပြိတ္တတွေစပြီးတော့ပြောပြပါအောင်ပြောခင်မှာအဲကြည့်ပြီးတော့ပြိတ္တတွေပထမဆုံးနှုတ်ဆက်စကားနဲ့စပါအောင်မင်္ဂလာပါပြိတ္တတအားလုံးပဲအားလုံးပဲတွေ့ရတယ်ဝမ်းသာပါတယ်မင်္ဂလာပါကျွန်တော်ဖြတ်တန်းမှုကတော့ကျွန်တော်စစ်ကိုဒီဗီရှင်ရှင်ထားပါတယ်အဲနုပညာတချင်းနဲ့ပဲကျွန်တော်ဆိုင်ပဲနေစေသွားလာရုံကပြီးတော့ဖြတ်တန်းလာမှရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပြိတ္တတွေနဲ့လည်းမဆုံးနာကြပြီနဲ့တွေ့ရနော်ကြာပြီခန္ဓာပြင်ပေါ်ကနေမတွေ့ရကြဒါပေမဲ့ခြားထဲမှာတော့ဖြိုပြေးတဲ့ပုံစံနေနော်ပြီးဆုံးတော့အဲ့ဒါလည်းမလည်းတွေ့မြင်ရပါတယ်လက်တလောဘာတွေလောက်ဖြစ်နေလဲဒီလက်တလောကကျွန်တော်ဒီအဲကာဗာပေါ့ကာဗာဆောင်းနေဂျက်ဆူတွေပေါ့အဲ့ဒါလေးနေလည်းလောဆယ်ပြန်ပြီးတော့ရန်နေတော့ပေါ့ဟုတ်ကဲ့ပါကိုယ်ရဲ့တချင်းတွေဆိုတော့အများကြီးပဲရှိတယ်မလားရှိတယ်ကျွန်တော်2018လောက်တော့အမမရအေဗန်လို့ထွက်တယ်အဲဒီရက်ဘုတ်ကအဲချင်းနိုင်ကြည့်တဲ့အဲ့ဒါနှစ်ခွေထွက်တာ။တချင်းတွေကခုထပ်ပြီးတော့မလုပ်ဘူးလားငြိမ်နေတယ်လို့ပဲနော်။ဒီလိုမျိုးခုကိုတွေ့ရသလောက်ဆိုလို့ရှင်ညီလေးပြန်ဆိုဒီတချင်းတော်များများနဲ့ပဲညီလေးဆိုနေတာကိုတွေ့တယ်။ညီလေးရဲ့ကိုပိုင်တန်းစင်တချင်းတွေဘာကြောင့်လက်တလုံးမလုပ်ဖြစ်သေးရလဲ။အဲဒါကလောလောဆယ်ကျွန်တော်ဒီအုံကျိုးခွေထပ်ဖို့ကကြောင်းမှမဟုတ်လို့လေ။စီစီပလန်ကတော့အခုတည်းကစဆွေးနေပေါ့။ဟုတ်ကဲ့။လောလောဆယ်ကျွန်တော်ကောင်းပါဆောင်းနေတယ်ပဲကျွန်တော်ဆိုပြန်ပြီးတော့ဆိုပြီးတယ်ဟောအခုအဲ့လိုဖြစ်နေရှစ်ဆက်မဲ့အနာဂတ်တွေကြိုတွေးပြီးတော့စိတ်တွေလေးနေလို့လားဘာလို့ရှိလို့လဲလောက်ပါအောင်အဲ့အဲ့လိုတော့မရှိပါဘူးကိုကအခုချိန်ဒီပို့ပါပါပဲလေပို့ဟာလွတ်လွတ်ပဲနေရဆိုတော့ပြေချင်ပြေလို့ဒီပုံစံပဲမတွေ့ရတော့ညီမရှိ9နှစ်တော့ရှိပြီထင်တယ်ရှိပြီ2024ဆိုကွာကွတီပဲကွတီပဲเนาะအဲဟိုဂျက်လိုက်မှတ်ထားတာတေးချာဟိုတောင်းနေမတွေ့ရရဲ့တည့်ရဲ့နှည့်ရဲ့တောင်းရဲ့သူသူเนี่ยတော်တော်လေးဟိုဒါ close ဖြစ်တယ်ပြောရမယ်ကျွန်တော်ဆိုလို့ရှိရင်သူအတန်ကာလာလဲကြိုက်တယ်သူရဲ့တချင်းဆိုပုံဆိုပေါက်လဲကြိုက်တဲ့ခါကျတော့စကားပြောဖြစ်တယ်ညီလေးချင်းကက်ဖြစ်တာဗောအဲသူရဲ့တချင်းဘယ်လိုမျိုးဟိုလုတ်တယ်ဆိုတဲ့ပုံစံဟိုအဲအဲ့တော့ဒီပြိုင်ပွဲကညီလေးကအိမ်မက်ဆုံရရတ္တပန်ရတ္တပန်ဝင်တာเนาะဟုတ်ကဲ့ဟိုစီစဉ်5 get winner winner ဆိုတော့ဒီတချင်းပြိုင်ပွဲကြီးကိုစပြီးတော့ညီလေးဒီဝင်ပြိုင်ဖြစ်ခဲ့တဲ့အကြောင်းရင်းလေးကိုသိကျင်တယ်ဘာလို့ဆိုတော့ကိုကလည်းအရင်တည်းကလာလုပ်နေတာပဲလေနုပညာကိုကိုဘောက်ကလည်းအခွေထုတ်ဖို့တဲ့အစီအစဉ်တွေတော့ရှိမှာပဲရှိလားအဲဒါမျိုးပေါ့ဒါမှမဟုတ်လို့ရှိရင်ပြိုင်ပွဲကိုဘာကြောင့်ဝင်ပြိုင်ဖြစ်ခဲ့တာလဲဘယ်လိုပုံစံအကြောင်းအကြောင်းညီလေးကိုတွန်းအားပေးခဲ့တာလဲအရင်တော့ဘာတွေလုပ်လဲပေါ့အများကြီးပဲပေါ့အဲလုပ်ပေါ့အရင်တော့စီးပွားရေးကကျွန်တော် brain လုပ်ပါတယ်ပြန်လွတ်တယ်နောက်ပိုင်းဒီအနုပညာလည်းအရန်ကိုဝါသနာပါတဲ့ခါမှကျတော့အဲတချင်းနှစ်ပုတ်သုံးပုတ်လောက်တော့အပြင်မှာထွက်လိုက်သေးတယ်ဒါပေမဲ့အားမရတာနဲ့ဟိုဂိုင်ဝဲကိုပြန်ဖြစ်ခဲ့တာပေါ့ဂိုင်ဝဲမှာဒီဆိုရှယ်မီဒီယာပြန်လွတ်တော့ပထမတန်းရတာပဲအဲဝင်လာရမယ်လို့ကိုကိုကိုအဲ့လိုမျိုးစိတ်နဲ့ပြိုင်တာလားဂိုင်ဝဲစားပြိုင်တော့လေငါဝင်လာဖြစ်ရမယ်ဆိုတော့စိတ်နဲ့ပြိုင်တာလားပြန်ပြီးဆုံးမရှိဘူးအဲ့လိုအဲကျွန်တော်ကအဲ့ဒီဘိုင်ဘွဲရဲ့စီမီစီကအရာကတော့တွားလာပဲရှိတယ်စိတ်ထဲမှာတော့ပေါ်ပေါ်ပါပါလွတ်လလနဲ့ဆိုရဲဖြိုးပြီးတယ်ချစ်တယ်လူပညာတွေပဲအချင်းတွေတမှုထားလောက်ပါပဲခဲ့တော့ကလည်းပြိတ္တအများကြီးမှအများကြီးဟုတ်တယ်ဆိုတော့နာမည်ရေးတာမိုးတောက်နဲ့လောက်တာပဲလားကလောင်လူပညာနာမည်ကလောင်မိုးတောက်လူပညာနာမိုးတောက်ဟုတ်အဲ့ဒါလေအဲ့ပြိုင်ပွဲမှာလည်း
အော်လောက်ပဲမူတောက်အပိရီတွေတော်တော်များများဟိုကြည့်ရတယ်ဆိုတော့ဟိုကိုကနကိုရီးယားလည်းဝါသနာပါတယ်ဒီသချင်းတွေကိုယူသွတ်တယ်သချင်းတွေလည်းဖန်တီးရတယ်ဒါပေမဲ့ပြိုင်ပွဲပြိုင်ပြီးရဲ့နောက်မှာကိုရဲ့သချင်းဆိုတဲ့ပုံစံစကေးတွေရောကိုရဲ့အနည်းပညာပေါ်ထားတဲ့ယုံကြည်ချက်လို့ပြောမလားဒါတွေရောပြိတ္တတွေအပိမှုနဲ့တူပြောင်းလဲသွားမလားပြောင်းလဲသွားခဲ့မယ်လို့တော့ထင်တယ်အတိုင်းအတာတစ်ခုထီတော့အရင်အပိကြရတဲ့ခါကျင်တာညီလေးဟောပေါ့ညီလေးအခုရက်တည်လာတဲ့ဒီကာလကလည်းဒါနဲတော့ဘူးလေနဲတော့ဘူးဆိုတော့ဒီလူပြည်လောကမှာရှောက်လန်းလာတဲ့ကာလတခြားလုံးမှာကိုကိုကိုဘယ်လိုပြန်ပြီးတော့သုံးသက်ဆန်းစစ်ဖြစ်လဲပေါ့အဲဒါမျိုးလေးတွေပေါ့2019အိမ်မက်ဆောင်မှာစူရပြီးတော့ပြိတ္တရဲ့တခဲနဲ့အပိမှုကိုဟိုရရှိလာပြီးတော့နောက်ပိုင်းအခုချိန်ထိပေါ့တခြင်းနဲ့ဟိုပြိတ္တနဲ့ချစ်တွေ့အောင်ပြန်ပြီးတော့ကျွန်တော်ကြိုးစားနေရတာဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်ကတော့အများကြီးပဲပေါ့သူနေနေဆိုတော့ခုမှပြန်ပြီးတော့ကျွန်တော်ကကာဘာကောင်လေးနဲ့ပြန်လာတော့ပြိတ္တနဲ့ချစ်တွေ့မှုအားကျွန်တော်ခုမှပြန်ရတာပါဟုတ်ကဲ့ဟုတ်ကျွန်တော်ရောက်ချင်းလဲတဟုံတို့ပဲနော်ဟုတ်တယ်ပြန်ဆိုလိုက်တာနဲ့လေအားပေးတဲ့သူတွေတွေ့နေရဟုတ်တယ်ပြိတ္တပြန်ပြီးတော့ဟိုမှတ်မိရကွာဩသူပါလားငါတို့အိမ်မက်ဆောင်ရတာအားပေးခဲ့ရဲဆိုတာမျိုးပေါ့နော်အဲ့လိုမျိုးပေါ့ဟုတ်တယ်ညီလေးတက်သွားတာဥစိတ်တင်ငိန်သွားတာ3-4နှစ်လောက်တော့ရှိမလား4နှစ်လောက်ရှိတာပေါ့3-4နှစ်ဟုတ်3ထက်ပေါ့ညာတော့ဘာလို့နေလဲအဲ့ချိန်မှာဘာကြောင့်ရောရှေ့ပြန်ထွက်လာတာလဲဘာမလို့အိမ်ထဲမှာအေးလေးစားလိုက်ဟိုကြောင့်သူရောက်တော့ပြင်းလို့ပြင်းလို့မနာယူလိုက်တာပေါ့ငယ်ချင်းတွေချက်သွားတာညာတယ်ဟုတ်ကဲ့ချက်တိုင်းဂီတာတလုံးနဲ့တချင်းတော့ကမသာကိုတော့တချင်းတော့ဆိုပြတယ်တသက်ကြီးတချင်းတော့အဲ့လိုမဖန်တီးဖြစ်တာပေါ့အာဟုတ်တယ်မဖန်တီးဖြစ်တာတချင်းကအမ်ဆိုပြတယ်ကျွန်တော်ဒီစင်တင်ပေါ့စင်တင်ရှိုးဒီစားတောက်ဆိုင်ပေါ့ဟုတ်ကဲ့မှာကျွန်တော်ဆိုဖြစ်တယ်ဟုတ်ကဲ့ဟိုတငယ်ချင်းတွေတွားတယ်လာတယ်ခကြီးထွက်တယ်ဒီလောက်ပဲကြားထဲမှာအမှုပကြဆက်သွက်ဖြစ်သွားတယ်ဆိုရှယ်မီဒီယာနဲ့လည်းကျွန်တော်ဝေးကွာသွားတယ်ဟာအဲ့တော့၃နှစ်လောက်ကပျောက်သွားအဲ့လေစားတိုင်းဝါလာအဲ့လေစားတိုင်းဝါလာမကြီးရောမအေးပြေဝါလာအေးပြေဝါလာ Yes ဆိုလိုက်တဲ့အခါမှာလည်းအရင်အထက်ကိုမလျော့ပဲပိုတော့ကောင်းလာသေးတယ်ညီလေးအခု social media ပေါ်မှာညီလေးစုထားတဲ့တခြင်းတွေအခုကြာပြန်တွေ့ရတယ် cover song တွေလေပြန်တွေ့ရအောင်တော်တော်လေးဟိုအာတိ intent နဲ့ပြန်လာတဲ့ပုံစံမှာပဲအဲ့ဒီမြန်လောကလည်းဂီတလောကလည်းလက္ခဏာကျိုးစိုးနေမှာပါ음 thank you နော်ဆိုတော့ညီလေးအနေနဲ့ဒီဗတိန်ကိုအရင်တော့ကဒါဗတိန်လောကမှာတော်တော်ကြာကြာကျင်နေခဲ့တာလားကြာပြီပဲပါကျွန်တော်ဘလော့ဒီကြာလေးဆိုရင်ဒီလုပ်ငန်းကျွန်တော်ရဲ့စီးပွားရေးလုပ်ငန်းလေးဟုတ်ကဲ့မယူပလာလားမယူပလာတော့မရှိပါဘူးကျွန်တော်အကူကအဲကျွန်တော်အသက်ခွန်လောက်မှာပေါ့အသက်19နှစ်လောက်မှာလေသူကဒီရံမှာဘရင်းဖို့စားပြီ။ဘရင်းဖို့စားလို့တာဆို။အော်။အကူလေးအဲ့လောက်ကိုလောက်ဆိုတာ။ရောက်တာ။စားတော့ဖြစ်တော့။ကျွမ်းမှာပေါ့။အဲ့လိုလည်းမဟုတ်ပါဘူး။သူအတော်ပဲ။သူအတော်မှာ။လဲလေလို့တော့။ဒါနဲ့ကိုရဝါသနာကိုချောင်းနေ။ကိုရအဝါသနာကိုငယ်တည်းကသိရတာအဲ့တချင်းကို။ဘယ်ချိန်တည်းကတချင်းဆိုဝါသနာပါမှန်းတချင်းဆိုကောင်းမှန်းကိုဝါသနာကိုသိရတယ်။အဲရင်းနှုံးကကျွန်တော်ကအဲ့တချင်းတန်ကြရင်မနေနိုင်ဘူးလေ။လိုက်ဆိုရာကာလာကိုတိစားတယ်နည်းယူတယ်ဗျာတိကလေးတော့တချင်းဆိုကောင်းတဲ့သူတွေကဂီတာဝိုင်းသွားမယ်ဆိုလို့ရှင်ကိုကြီးဆိုတာလေဒီလားတကယ်ကြီးလေးရောက်ခိုင်နေတော့ပါပဲအမေမမစ်ဆိုကွာအဲ့လိုမျိုးတွေရှိတယ်လေအဲ့လိုမျိုးတွေရောဟိုငွေလေးတွေကဒါဖြစ်ဖြစ်လာပေါ့အဲ့ဒါအဖြစ်ဟုတ်တယ်ကျွန်တော်တို့အဲ့လိုမျိုးပေါ့အများကြီးပဲကျွန်တော်မပါမပြီးပေါ့လေအဲ့ဒါအများကြီးမပြီးတော့ပေါ့နော်ဟုတ်တယ်နော်ရောဝန္ဒနာကြီးတယ်ပေါ့ဝန္ဒနာပါတယ်ရင်တော့အဲ့ဟောလိုတလက်ကိုမဝင်နိုင်လို့တကယ်ကြီးဝယ်ထားတဲ့ဟောလိုတော်တော်ပြီးတီးနေရတယ်။ခဏခဏတော်တော်ကြီးတည်တယ်။ဟောလိုဝယ်တဲ့ပိုင်ရှင်ကမတီးတယ်ဘူး။ကိုကတော့လေ။ကိုတီးတယ်ဗျာ။တီးတယ်။အဲ့အော်ဆရာကြီးနဲ့အဲ့လိုဘူးဘူးကက်ကက်ဟိုတင်ရလည်းမဟုတ်ဘူးလေ။ကျွန်တော်တို့ကလည်းဟိုတော့ကိုရိုင်းလေးလား။အောက်ကလေးရှိတယ်။ဟုတ်တယ်။ချစ်ဆောင်လေးဆောင်ကလေးရှိတယ်။ဟုတ်ကဲ့။နှုတ်သွားလေးနဲ့အဲ့အဲ့တင်ရတယ်။နောက်မှဒီရှာမီမိုးလိုရန်ကုန်ရောက်မှဒီနီကယ်လေးလာကွန်စီးပွားရနှုတ်ကူပြန်တင်ရတာပေါ့ရုံသားပဲလားညီပြမဟုတ်ပါဘူးကျွန်တော်ပြည်သားပြည်ရဟုတ်ကဲ့ဩပြည်ရဆိုတော့ဒါပြည်ရအခုထွက်တဲ့ဆိုတော့လည်းရှိတယ်ရှိတယ်နော်အခုမှဆိုလို့ရှိရင်လည်းအန်ဥရလည်းသိလားပြည်ရပဲသူလည်းအခုဟိုတော့ the voice မှာပြုရသွားတယ် the voice မြန်မာ the voice မြန်မာရဲ့ဝင်တာပဲသူလည်းသူလည်းကျွန်တော်လည်းအိတ်ပြောနေလားအဲ့ဒါပြည်ရဆိုတော့အဲ့လိုဝင်တာတွေမွေးထုတ်ပြနေတာဆိုတော့လေဟိုတမျိုးလေးဆိုတော့တကယ်ကြီးမှဖြစ်နေမလားလို့ဒါဆိုချိုးလည်းအဲ့လိုမျိုးပေါ့ကိုလိုကိုလုံးနေတော့တိတ်ပြီးတော့ဒရီမီတာမီတာတက်ပါအောင်
ညီလေးအနေနဲ့ကျေးဇူးတင်ဝေးရမယ်ကျေးဇူးတင်စကားပြောရမယ်ရန်ကုန်ရောက်တဲ့အချိန်မှာညို့လက်တွဲခေါ်ခဲ့တဲ့ဆရာလေးတွေကဘသူတွေကိုညီလေးကနေချီးမွမ်းခြင်းတွေလဲပထမဦးစွာသူကလည်းစားပြီးတော့ကျွန်တော်ကျေးဇူးတင်ရမယ်အထက်မှာထိတ်ဆုံးပါသူပါအဲကျွန်တော်တကယ်ချင်းအတိတ်ရောက်ပါပဲအဲဒီကျွန်တော်တို့ရန်ကုန်မှာအဲကျွန်တော်ပရိလုံးနဲ့စားပြီးတော့သူနဲ့စားပြီးခင်ဖြစ်တာပေါ့လေခင်ဖြစ်တော့သူကနေမတဆက်ဒီရုပ်ချင်းတဲ့ဗီဒီယိုဒရိုက်တာဆရာရထွန်းမြတ်ပေါ့အဲသူစီကိုတဆက်ပို့တယ်အဲ့ဒီမှာတဆက်အဲဒီပြိုင်ပွဲကိုပြိုင်ဖို့ကိုကလေးတွေပိုကထရင်းပေးတဲ့ဆရာဦးတန်းဝင်းဆိုတာလည်းရှိပါလေဟုတ်ကဲ့ပြီးမှဒီအိမ်မက်ဆင်အောင်ရောက်ပြီးမှဆရာမြင်းမောင်းကြီးပြန်ရောက်ပြောချင်တာတော့အားလုံးကျွန်တော်ကျေးဇူးရှင်နေပါပဲပြောမှဆိုလို့ရှင်နော်ပြောကုန်ပါကျွန်တော်မင်းကြီးဟုတ်ကဲ့ဆရာခီလာမှာဆရာလေးဆရာကောင်းနေလဲတွေ့ခဲ့ရအောင်ပြီးပြီးကနေဒီလိုပေါ့ထုံးတက်လာတာလုံးဝအဲ့လိုလားဒီဘက်မှာချမယ်ဆိုပြီးတော့ fight အဲ့လိုစိတ်နဲ့စိတ်ပဲဆိုတော့မယ်တက်လာဒါမှပြန်ပွဲလုပ်ပြီးပြန်မယ်ဆိုပြန်မယ်အဲ့လိုပုံစံမျိုးလားဘယ်လိုမျိုးလဲဒီလိုလာတဲ့ရွေးချက်ကမဟုတ်ဘူးကျွန်တော်ကဒီပြန်ပွဲကိုပြိုင်တာဒီရက်လေးလာရန်ကုန်မှာလေးရန်ကုန်မှာလေးပြိုင်တာလေကျောင်းရန်ကုန်မှာလေးကြာပြီးငယ်ငယ်လေးကျောင်းမှာရောက်နေကြပြီဆိုတော့ကျောင်းကြီးကဒီလေးဒီရက်ပဲတက်လာစီမင်းကျွန်တော်တာတီးရတော့ပြီပါတာတီးရကြည့်ဒီရက်နေပြီးရောရန်ကုန်မှာအလုံးလုံးရင်းနေနေကိုကဆိုးဒီပွဲကိုကြွိုင်းပြတာဆိုးမှန်ဆိုးတာဆိုးမှန်ဒါဆိုးဆိုးဝေဆိုးကိစားတော့မျိုးဟောအဲ့ဆိုရင်လေဟိုဒီအိမ်မက်ဆောင်ပြိုင်ပွဲပြီးရဲ့နောက်မှာကော်ဝင်းနာဖြစ်သွားတဲ့နောက်မှာဒီ MRT4 နဲ့ရောဟိုတခြားဘာတွေဖန်နည်းပြစ်တယ်လေကိုတချင်းနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့လေအမှုပညာပိုင်းနဲ့ပတ်သက်ပြီးတော့ဘာဖန်နည်းပြစ်တယ်လေဟိုဆိုဖြစ်တယ်အဲ့လေပြောပြပေးပါဘာစံပေါ်ပြစ်ဆက်ပြီးအဲ့ဒါကဒီလိုပါဆက်ဆက်ကတော့ကျွန်တော်ဒီဝင်လာရပြီးတော့အဲအဲ့လိုမျိုးပွဲလေးရှိုးလေးလိုက်ဆုံတဲ့အချိန်မှာဒီ MRT4 ကလာကန်လန်းလာပါဘူးနော်ဒီဇာမြင်မှုအောင်ပေါ့နော်ကန်လန်းထားတယ်အဲ့မှာမုံမာတီနဲ့ကျွန်တော်စတာပေါ့။မုံမာတီတချင်တချင်မုံမာတီ။မုံမာတီနဲ့ဇလန်းတွေတချင်။အဲဇောဇလန်းလေးပေါ့။အဲနောက်ကန်ဒီလီနဲ့ဇဝင်ဒီလီ။အဲ့ဒီစဆိုပြီးတော့နောက်တစ်ပုတ်ကနောက်ဇာကတခါရှိတယ်နောက်တစ်ခါလာကန်တယ်။ဟုတ်ကဲ့။ဟုတ်။ဒါကဇာကနဲ့ပြီးတော့မေ့တယ်။မုံမာတီလည်းတော်တော်ပေါက်ဇလန်းတွေတချင်။ဟုတ်ကဲ့။အကုန်လုံးပေါက်တာတွေထဲမှာ။အမဒီဖောဇလန်းတွေမှန်တယ်များ။အဲ့ဒီတချင်ကဇဝင်ဒီလီ။ဇဝင်ဒီအကုန်လုံးပေါက်တယ်။ထိမိနော်။နော်။ထိမိခွိ။ထိမိခွိ။တချင်နဲ့ပါတချင်မှာပေါက်တာ။နော်ဆက်လာကြအဲ့တချင်းလေးပါတောင်းဆိုရအောင်ဟုတ်ပါပါဘုံမသိနော်ဆုပ်ပြပါလားအားလေးဆုပ်ပြပါပေါ့နော်အော်အဲ့ဆိုရင်ကြိုပြီးတချင်းတောင်းလိုက်တာပေါ့ဟုတ်တယ်အဲအစဇဝင်ဇဝင်လေးတချင်းတဖို့သူတို့တောင်းတယ်အခုကဆော့ဆော့ဟိုတချင်းလေးဆရာဆရာကိုလေးလုံရဲ့တချင်းလေးကိုတောင်းနေတာမခင်နေစီစင်တယ်အေးပေါ့ရတောင်းလို့ကြာအဲ့အဲ့လိုဒီနေ့ညီကြိုပြီးပါလားဟုတ်ကဲ့ဆိုပြီးပါမယ်။ဟုတ်ကဲ့။တို့တော့ညှစ်ထုတ်ပြီးတော့မေးရ။ဟုတ်ကဲ့။တချင်းတော့ဆိုရဲစကားတော့နေတယ်။တချင်းပဲဆိုပြလိုက်မယ်။စကားမပြောချင်ဘူးလို့ပြော။အင်တာဗျူးရမယ့်သူတွေကတော့ညှစ်ထုတ်ပြီးမေးနေ။ညီလေးဒါလေးစီတာဒီ။ကော့တီ။ကော့တီလေးပါဒါ။အော်ကော့တီကလည်းခိုင်းလို့ပါဒါလေးပါလေးရေး။လာရယူတော့လို့ဆို။ပါလေး။အိမ်မဆိုရပြိုင်ပွဲတော့ကကြတော့အင်တာဗျူးတွေဖြေရမှာပဲ။အဲ့လိုမျိုးပဲလား။အခုလိုပဲပြတ်တောင်းပြတ်တောင်းပဲဖြေရလား။တချင်းဆိုရင်တော့ဖြောင်းနေရပဲ။ပြတ်တတ်တောင်းမယ်ကြောင့်ကိုကမဖြေတတ်ဘူးလေပဲဖြေတတ်တော့တော့ပြတ်တော့ပြတ်တော့အဲ့တော့သူ့မီဒီယာကြီးလာပြီးတော့အင်တာဗျူးလုပ်လိုက်ပဲအဲတဲ့အင်းနဲ့အဲ့တဲ့အင်းနဲ့ဟုတ်တယ်အခုကျလည်းဟိုအင်တာဗျူးအထီးတွေ့ကလည်းလိုအပ်တယ်လေနော်အနုပညာသမားတယောက်အနေနဲ့ဆိုရင်ဒီဂီတလောကပဲဖြစ်ဖြစ်အနုပညာလောကမှာပဲဖြစ်ဖြစ်အဲဒီမီဒီယာအထီးတွေ့ကလိုအပ်တယ်ကို့အနေနဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီကယ်ရီယာတစ်ခု professional သွားမယ်ဆိုရင်တော့လေဒီလိုမျိုးအလမ်းကြောင်းမှာအဲ့ဒီမှာဒီနောက်ပိုင်းမှာဒီလိုမျိုးမီဒီယာအထီးတွေ့လိုအပ်တာဆိုတော့ကိုကရောဘယ်လိုမျိုးစီစဉ်အစီအစဉ်တွေရှိလဲအစီအစဉ်တွေဆွဲထားလဲဒါမှမဟုတ်လေကိုရဲ့ဖန်တီးမှုအတိုင်းပဲကိုဘာသာကိုရှေ့ဆက်မှာလားဘယ်လိုလုပ်မှာလဲပုံစံအတိုင်းကိုပုံစံအတိုင်းပဲပေါ့အဓိကတော့ကျွန်တော်ပုံစံအတိုင်းပေါ့စတိုင်ပေါ့ဒီတိုင်းပဲတောင်းမယ်ဉာဏ်ကြီးတွေအများကြီးထက်လုံမယ်ပြီးတော့ဒီပြည်သက်နဲ့အဲတတ်သက်ဖြစ်အောင်တတ်သက်ဖြစ်အောင်အနောက်ဒီဆက်ဆက်မီဒီယာတွေနဲ့လည်းတတ်သက်ဖြစ်အောင်တော့ကျူစားတော့ဟုတ်ကျူစားတော့အခွင့်အရေးရရင်ရသလိုပေါ့ကျူစားတော့ပေါ့ဒီကြောင်သားတွေစိတ်ကလည်းနှုတ်ရလေဒီအတိုင်းပဲတတူးရေဘာတွေနဲ့ဆိုပြီးတော့စိတ်ရှင်းနေတော့မထင်နဲ့တဲ့ထဲတော့နှုတ်နှုတ်စိတ်ကလည်းနှုတ်ရနှုတ်ရညီလေးလည်းဟုကိုပိုင်တချင်းပါရေးရမလားရေးပါလေကိုလည်းတချင်းနေရေးတဲ့အခါကျတော့ညီလေးစိတ်လိုမကြတာလေအဲစိတ်ဒီမွန်းချက်လာတဲ့အချိန်တွေကြမ်းထပ်ပေါက်အနေနဲ့ဘာတွေလှုပ်တက်လဲဒါလေးတော့ပြည်သက်တွေတခါတည်းအမှုပညာသမားတယောက်အနေနဲ့ဝေးမြတော့အဲ့ဒါမှအဲ့လိုလုံရင်ကောင်းတယ်အဲ့လိုလုံရင်မကောင်းဘူးဆိုတော့ဒီတို့သိအောင်လို့စိတ်ညစ်တာခိုက်တယ်တော့ရှိတာပေါ့လေရှေ့ဘာလို့လဲဆိုတော့ခီးသွားရင်သွားမသွားရင်တလည်းရောထွက်သွားတယ်ဂီတာတီးတယ်ဆိုတော့အင်း
ချင်းရေးတွေဖြစ်စေစိတ်ညစ်တဲ့ခါတွေဖြစ်စေတယောက်တည်းပဲအဲ့အဲ့လိုမျိုးနေတာမျိုးဟုတ် introvert လာမယ်နော်တယောက်တည်းပဲဆိုတာအေးစစ်စစ်တွေကစိတ်ကိုနာပေးလိုက်တာတယောက်တည်းနေတယ်ဒီတချင်းဆိုရင်ညီးတယ်အခုတယောက်တည်းပဲလားတယောက်တည်းပဲအိမ်မှာငားနေတယောက်တည်းတယောက်တည်းပဲတယောက်တည်းไม่เสร็จไปแล้วเดี๋ยวเทไปมั้ยเดี๋ยวไปมั้ยเซเว่นขึ้นไปไล่ตาป่ะเนาะเซเว่นดีจ้ะป่ะโอเคแล้วสรุปเดี๋ยวให้ทีชิ้นนี้น้าท่องมั้ยซิซิซ่าโอเคอ่ะญีนี่เดี๋ยวเทไปแล้วซ้อมป่ะมะล่ะกีตาร์ทีมไม่ถูกป่ะได้ล่ะอ๋อป่าတော့ป่าวเราเดี๋ยวเทไปเดี๋ยวเทไปเดี๋ยวเทไปทีมเดี๋ยวซื้อป่ะอ่ะใช่ป่ะพี่อ่ะอมมาตีเนาะนักกินนี้สิโอเคป่ะโอเคโอเคน้าท่องจ้ะน้าท่องมั้ย Thank you